ကျွန်တော်ကတော့ဒီတောင်တကူမှာ20နှစ်ကြာရင်အရှိတောင်တကူပေါ့အရှိတောင်တကူမှာ9ရက်ကွယ်မှာကျွန်တော်ကပါကျွန်တော်4ရက်ကပါပေါ့နော်အရှိန်ကုန်အတွင်းထဲတွေမှာမယုံမရှိရကြီးလေးရချဲသွားတယ်ဆိုတော့အခုတို့ဝစီယာယုံလို့ပါဆိုလို့ရှိရင်ကြီးကကိုတို့ယင်တော့ပြက်ဆက်ကယုံတယ်အဲ့ပုံယုံမှာကမှမကားပြီးတော့ဘယ်လိုမှဇက်ယုံနေပါဆိုတော့ပိတ်ထားတယ်အခုတို့ဟိုဟာအကအများဆုံးကတောင်တကူလို့ဟိုဒီတမိုင်းပါတော့ခမ်းမတွေကမျိုးနယ်တွေကခမ်းမတွေမှာအခုတို့မကားပြက်တာတော်များပါတယ်အဲ့တော့မြို့နေလူရန်ဆိုတာတချို့ဝဲမကြည့်ဘူးလေလူတွေအများကြီးရှိရတယ်။အဲဘယ်တော့မှအစ်နာမပြတ်သေးတာကတော့ဒီရန်ကုန်နဲ့အနီးဆုံးဆိုအကြီးမားဆုံးဆိုတယ်တန်လျင်ရိုက်ခေါက်ပွဲတော့ပြည်ရန်ကုန်မိုးကောင်းဖျားပွဲတော့ဒါတွေရောရှိတာပေါ့။ဒါအချို့အကြောင်းပဲဗျကျွန်တော်ကတော့ဒီနေ့ကဘလို့ရှိလဲဆိုတော့ဒါတွေစိတ်လည်းစိုးမိတယ်ကိုလို့ဆက်ရှိရလို့ကိုဆက်လုံနေတယ်။အဲ့တော့အချို့အကြောင်းသူကပြန်ပွင့်လာတယ်ပွင့်လာမယ်။အဲအဲ့ဒါပဲ။ဟိုထိုင်ပြီးတော့စိတ်စိုးဘူးသူကြောင်းဘာကြောင်းလို့စိတ်မစိုးတော့ဘူးဒါတိုင်းပဲ။အရန်ပဲပေါ့ခုနကတော့ကျွန်တော်ပြောပြနေတယ်အဲအကြောင်းကျွန်တော်စွမ်းစုလေးကျွန်တော်တို့အဓိကကျွန်တော်ဒီချိန်မှာမင်းဘွားရသူ့ကြောင့်ကျွန်တော်မေးချင်ကြတာများပါတယ်ကျွန်တော်လည်းဖြေပါတယ်ကျွန်တော်ညီလိုဖြစ်နေတာကျွန်တော်တို့မင်းသားလေးယောက်ရှိရယ်ကိုစမ်းမင်းကိုဘိုးချစ်เนาะကျွန်တော်ပြီးစွမ်းအဲ့တော့သူအငယ်ဆုံးသူဒီအသက်ငယ်ဆုံးကျွန်တော်တို့ထဲမှာဆိုကလေးပဲအကိုတွေလည်းကြည်ကြရင်ကြည်ကြမယ်အဲ့သူဆိုချင်လည်းဆိုတယ်သူရွေးချင်လည်းရွေးတယ်အဲ့တော့ကျွန်တော်တို့အားလုံးကသူညီအရင်းလိုပဲအကုန်လုံးကလုံးဝစိတ်မဆိုးဘူးမမိုးဘူးသူဆိုကျွန်တော်တို့အကုန်လုံးအသေးချစ်တယ်အဲ့တော့သူခက်ခဲဖြစ်နေကျွန်တော်တို့ဝင်ရှင်းတယ်ဝင်ကူညီပေးတယ်အဲဒီလိုမျိုးပဲပရိသတ်ကလည်းသူ့ကိုစိတ်ဆိုးနေတယ်လို့ပြောကြတယ်ပရိသတ်နဲ့နုပညာရှင်ဆိုတာလည်းဒီမိသားစုလိုပဲလေဟုတ်မိသားစုချင်းနဲ့စကားများလာပဲတခါရန်နေပေးကြတာပေါ့စကားတွေများကြတာပေါ့ပြီးတော့လည်းကိုချစ်တဲ့လူကပြန်တောင်းပန်တော့လည်းသူတို့ပရိသတ်နဲ့အဆင်ပြေသွားမှာပါပဲအခိုက်အတန့်လေးတစ်ခုမှတော့ဒီလိုဖြစ်နေတာပေါ့ပြီးတော့လည်းပြန်ဆင်ပြေးပြန်ချစ်သွားကြမှာပဲကျွန်တော်တို့သိနေတာပဲဟုတ်ကျွန်တော်တို့အကူတွေကပဲဆုံးမရတာလေသူက family မှာ lonely ဖြစ်တယ်လေအဲ့တော့သူတယောက်တည်းရှိရကိစ္စကိုအတူသူကဆုံးမပြီးလဲဆိုတော့ဒီအကူတွေဒီတပင်လောကညီကူမောင်နှမတွေအားပဲဆိုဆုံးမပြီးတော့သူအမျိုးဆုံးအချော့တလဲ၆တလဲအမင်းငါအဲ့ဒါဆိုစိတ်ဆိုးတယ်ငါအဲ့လိုမျိုးလုပ်ရင်တော့မကြိုက်မခေါ်တော့ဘူးအဲ့လိုမလုပ်နိုင်ညီလေးမင်းငါတာဝယ်ကြီးမယ်မင်းကဒီလိုလိုအမျိုးဆုံးပေါ့ခုညီလိုဖြစ်နေတာပဲဒီခါကြကြလို့ရှိရင်ကျွန်တော်ညီအရင်တွေတော့မပြောပြတဲ့စကားတွေသူကျွန်တော်ပြောပြပါတယ်ကျွန်တော်တို့အများကြီးတိုင်တယ်ကြာကျွန်တော်တို့အများကြီးဖြစ်ပါတယ်အဲဒီအချိန်မှလဲသူများတွေအဲ့လိုဖြစ်တဲ့ခါကြတော့ကျွန်တော်တို့ကတော့သူညီကိုညီရင်းလို့ဖြစ်နေတာစိတ်လည်းမဆိုးပါဘူးချစ်လည်းချစ်ပါတယ်ဒါပေမဲ့ကျွန်တော်တို့လည်းဘေးကနေဝင်ပြီးတော့ကုညီနေတာရှိရင်ခက်ခဲတယ်ရှိနေတာများအားလုံးကျွန်တော်ကုညီပေးပါပါဟုတ်စိတ်အခိုက်အတန့်ကိုလူငယ်ဆိုတာထင်ရအရင်ခက်တယ်ဟိုကျွန်တော်တို့စိတ်ခက်မတင်ကျွန်တော်တို့ကဖေဖေတို့မေမေတို့ရှိတာဟုတ်သူတို့မှာဖေဖေတို့မေမေတို့ကမရှိဘူးလေအဲ့ဒါမျိုးကြောက်ရတယ်လေအဲ့လိုမျိုးထူထိန်ပေးတဲ့လူတွေကမရှိဘူးအကိုတွေအမတွေလည်းမရှိဘူးတပွေတယ်အဲ့တော့အော်သူတောက်တဲ့ဆိုတော့သူ့ဘသူကဒီခါကျလည်းလမ်းညွှန်ပေးမဲ့လူမရှိတာမျိုးပေါ့သူ့ရဲ့စိတ်ကံစားမှုကိုဟိုနားမလည်ပေးတဲ့အခါမျိုးတွေရှိရလေအဲအဲ့တော့သူထင်တာကိုသူလိုလိုက်မိတာမျိုးတွေရှိရပေါ့ကျွန်တော်တို့ကလူတယောက်ကိုဟိုဘာမှသူ့အကြောင်းမသိဘဲနဲ့ကြားဆုပ်လို့မရဘူးကျွန်တော်တို့ကတော့သိတယ်ကျွန်တော်တို့ကအတွင်းကျစားသိတဲ့လူတွေဆိုတော့ဂယုဏပဲတက်တယ်ဒါကလွယ်ပြီးတော့ကျွန်ကြီးလေးကိုကျွန်တော်ချက်တယ်ကျွန်ကြီးလေးကိုဒီမှာနေရပြီကျွန်တော်မှာလိုက်မယ်သူစိတ်ဆိုးနေတဲ့ပြည်သက်တွေအားလုံးသူ့အစားကျွန်တော်ကတောင်းပန်ပါတယ်ဒီလေအခိုက်အတန့်လေးတစ်ခုမှာဒီလိုဖြစ်တာပြီးလို့ရှိရင်ပြည်သက်နဲ့နုပညာရှင်လည်းဆိုတော့ညီကောင်မတော်လို့ပဲပြန်ချစ်ပြီးတော့ပြန်ကောင်းသွားမှာပါနော်အဲလိုပဲစီစူအများကြီးတက်ပါလေအဲ့တော့ညီလေးကိုလည်းကျွန်တော်ညီရင်းလို့ပဲကျွန်တော်ချစ်ပါတယ်အဲ့တော့ညီလေးဒီလွဲမားတာရှိလို့ရှိလို့ရှိရင်ပြည်သက်တွေကလည်းဝင်ပြီးတော့ဟိုဒေါ်သထွက်နေမယ်စာဟိုပို့ပြီးတော့ဟိုဖြောင်းပြပေးပါလေးမောင်ဆုံးမပြီးပါလို့ပြောချင်ပါတယ်ဟုတ်